မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ရဲ့ဗဟုပြန်ကြားရေးကော်မတီအတွင်းမှဖြစ်သူမုံရအောင်ရှင်ရဲ့ဇာပနအခမ်းအနားကိုရန်ကုန်မြို့ရေဝေးတုတ်တံမှာဒီကနေ့နိုဝင်ဘာ30ရက်နေ့နေ့လယ်ပိုင်းကပြုလုပ်ခဲ့ပါတယ်။ဝိုင်းရင်နိုင်ငံရေးသမားကဗျာဆရာမုံရအောင်ရှင်ဟာပြီးခဲ့တဲ့နိုဝင်ဘာ28ရက်နေ့နေ့ပိုင်းကနှလုံးရောဂါနဲ့ကွယ်လွန်ခဲ့တာဖြစ်ပြီးဒီကနေ့ဇာပနကိုနိုင်ငံရေးအတိုင်းဝိုင်းစပီးကဗျာအတိုင်းဝိုင်းနဲ့မီဒီယာနေပယ်ကမိတ်ဆွေ50ခန့်နဲ့အချင်းချင်းပြုလုပ်ခဲ့တယ်လို့သိရပါတယ်။ကွယ်လွန်ချိန်မှာအသက်89နှစ်အရွယ်ရှိပြီဖြစ်တဲ့မုံရအောင်ရှင်ရဲ့အရိုးပြာကိုရေဝေးတုတ်တံမှာပဲအုတ်ဂူသွင်းခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကရဲဝတ်တင်နဲ့စောင့်ကြည့်နေတာတွေ့ရတယ်လို့မျက်မြင်တွေ့ရှိသူတဦးကပြောပါတယ်စစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီ1ရက်နေ့ကဖမ်းဆီးခံရပြီးစစ်ကြောရေးစခန်းမှာ၈လကျော်ထိန်းသိမ်းခံထားရတဲ့မုံရအောင်ရှင်ဟာပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့ကမှပြန်လည်လွတ်မြောက်လာသူပါစစ်ကြောရေးစခန်းမှာလွတ်မြောက်လာပြီးနောက်ကျမ်းမာရေးအခြေအနေဆိုးရွားခဲ့တာမရှိဘူးလေပြီးခဲ့တဲ့တပတ်ခန့်နိုဝင်ဘာ21ရက်နေ့ကတော့ရုတ်တရက်နှလုံးရောဂါပေါက်လာလို့ရန်ကုန်စစ်ရုံကြီးမှာ၄ရက်ကြာဆေးကုသမှုခံယူခဲ့ရတယ်လို့သူရဲ့ဇနီးဒေါ်ကီတွေမိုးကပြောပါတယ်။လူကြီးပြည်ပေါင်းထားဆောင်မှုကိုအံလာဝီမှုနဲ့ပေါင်းရရှိမှာအတူဒီလူများငါးရက်ကျင်းသာဟောင်းရတော့သူ့မှတ်တမ်းတွေပေါ်ပြပါတော့ပြည်နေအောင်ပါလေ။လောကကြီးမှာတရားအရဒီခုကျတော့ခွဲပါတာဒီအတွက်ဒီလောင်စုနဲ့ကျေပွားဝါရီကိုပြရပါမယ်။လူကြီးမင်းဟောပါပေါင်းမှုကမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ဗဟုပြန်ကြားရေးကော်မတီအတွင်းမှဖြစ်သူမုံရွာအောင်ရှင်ဟာပါတီပြောရေးဆိုခွင့်ရှိသူတဦးဖြစ်သတင်းမီဒီယာသမားတွေရဲ့ဆက်သွယ်မေးမြန်းမှုတွေကိုနိုင်ငံဖြည့်ကြားပေးလေးရှိသူတဦးပါသူဟာ NLD ပါတီကထုတ်ဝေတဲ့ဒီလိုင်းစာဆောင်ရဲ့တာဝန်ခံအယ်ဒီတာအဖြစ်လဲတာဝန်ထမ်းဆောင်ခဲ့ပြီးတော့1988ခုနှစ်မှ2010ပြည့်နှစ်အထိ NLD ပါတီရဲ့ဖြတ်တန်းမှုတွေအကြောင်းမှတ်တမ်းစာအုပ်ကိုပြုစုရေးသားခဲ့သူလည်းဖြစ်ပါတယ်1945ခုနှစ်မေလ17ရက်မှာမွေးဖွားခဲ့သူမုံရွာအောင်ရှင်ရဲ့အမည်ရင်းဟာဦးအေးကျူဖြစ်ပြီးမုံရွာဇာတိဖြစ်ပါတယ်။အထက်ကတင့်မင်္ဂလာတောင်ညွတ်မှာအထက်တန်းအောင်မြင်ပြီးတဲ့နောက်ရန်ကုန်ဆရာတက်တင်ကောလိပ်မှာတက်ရောက်ပညာသင်ကြားခဲ့တယ်လို့မုံရွာအောင်ရှင်နဲ့ပတ်သက်တဲ့မှတ်တမ်းတွေမှာတွေ့ရပါတယ်။မွေးလေလတ်ထံငိမ့်ကျန်ကျော်ဝဲဘိုးပင်လယ်မှာရွက်ငယ်ကိုဖွင့်အကြီးလွင့်လေတွေ့ပါလိမ့်မယ်။1980ပြည်နှစ်မှာစပြီးစာပေမဂ္ဂဇင်းအချုပ်မှာအက်ဒီတာဖြစ်ခဲ့သူမုံရွာအောင်ရှင်ဟာကဗျာစာအုပ်အချုပ်ကိုလည်းရေးသားထုတ်ဝေခဲ့ပါတယ်။သူဟာ1988ဒီမိုကရေစီရေးတော်ပုံမှစပြီး NLD ပါတီဝင်ဖြစ်ခဲ့ပြီးတဲ့နောက်မုံရွာမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌစကိုင်းတိုင်းဖွဲ့ချုပ်ဒုဥက္ကဋ္ဌဖြစ်လဲတာဝန်ထမ်းဆောင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။